ောင်ပြင်ပိုင်းလူယုံနေမကောက်စိတ်ပါနေဟဲ့ဟုတ်တယ်ဟုတ်တယ်အဲ့ဒါအရေးကြီးကွဲပြီးမဟုတ်တစားပဲကြွေးမဲ့လားကလေးတွေတငယ်ချင်းတွေကစား Hi Mama ကြောင်းတက်ကြွလို့ပဲခေါ်တာမမမဒီတိုင်းပဲတကယ်ချင်းလို့ပဲပေါ့ပါတင်မိတာတင်မိတာပါဘဝမှာပထမဆုံးရိုက်ပရက်စက်ကဒွေတာနဲ့လည်းအရန်လိုက်အရန်လိုက်ကတ်တန်းလိုက်ရအဓိကဒွေတာယူရဲ့ဘာလို့အဲ့တော့ယူရဲ့ဒွေတာလည်းတော့ quality အဲ့လိုဖြစ်သွားဝင်းလဲဝါမမြတ်ပဲဟုတ်တယ်ဟုတ်လားအော်ကျွန်တော်ဒီကစားတစ်ခါရှင်းလိုက်ပါဦးအင်းရှင်းလိုက်ကွာရှင်းလိုက်ကျွန်တော်ပထမဆုံးဆက်တွေ့ရခြင်းဟာပြောလဲဆိုရထူကြီးရတဲ့ခင်ဗျာရထူကြီးရလို့မပြောဘူးခင်ဗျာမကောင်းဘူးတဲ့သူအဲ့လိုမျိုးဟုတ်တယ်နော်ကျွန်တော်ခင်ဗျာမကောင်းဘူးလို့ပြောရတာရှိသေးတယ်တကယ်ပြအကောင်လုံးနဲ့ပြချင်မှာတက်ရောက်တဲ့စကားမပြောလေနော်နော်နော်တစ်ချင်တော့အဲ့နေရကျွန်တော်ဖျားနေရတီဗီရီနေရဖျားနေစီကြောင့်မတ်စတာကွာမတ်စတယ်အုတ်လို့လည်းမချို့မတ်စတယ်မချို့ဘူးဆိုတော့အဓိကကတော့ဖျားအခုမှဆိုလို့စေတနာနဲ့ကွာတက်မှာအဲ့လိုမျိုးနော်စေတနာနဲ့ခြိပေးရတာမမရညီမရအကောင်ခုမှဆိုလို့အဲ့တော့ကိုဘလိတ်နဲ့ရောအရှိမဖြစ်ပါလေ။အခြေဆုံးရတယ်ဘသူလဲ။မနာကြီးဆုံးကဘသူလဲ။အဲ့အဲ့တော့မနာကြီးဆုံးကဘသူလဲပြောရချင်လုံချုံဝမ်းထွက်ရကျွန်တော်။နော်ဟုတ်တယ်နော်ဟုတ်တယ်။ညုတ်တီတော့ဘယ်လိုထင်ပါလဲသူ။ယုတ်တီရှင်းလိုက်ပါအဲ့ကိစ္စကို။ဟုတ်မြင်လို့အဲ့ script pattern နေရပါတော့။မြင်းနဲ့ pinky ကအင်္ဂလိပ်ကခင်တယ် Facebook မှာလည်း friend ပဲ။အဲ Jenny နဲ့စာတွေ့ကျွန်တော်လည်း Jenny ကအရင် social account နဲ့အုတ်အုတ်ကလည်းအဲ့တိုင်းပဲ။ Johan Lin နဲ့ကိုဆဆနဲ့ကလည်းအဲ့တိုင်းပဲ။အရင် chip ကလည်းဘေးမှထိုင်ရတယ်။ဟာ hello ပါအဲ့တော့သူကလေတယောက်တည်းဟိုဘက်တောင်းမှထိုင်ပြောလို့လေဟုတ်လားကိုကလေသူကနေမကောင်းဘူးဖြစ်စတော့သူနဲ့တကားလုံးသူနဲ့ပဲရရမှာသူနဲ့မှမတွေ့လိုက်ရတကားလုံးသူနဲ့ပဲအဆဆုံးပြီးသွားအဲ့ဒါနဲ့ကိုကလေသူမခေါ်ဘူးသူကလေကိုမခေါ်ဘူးစားရိုက်တဲ့နေ့ကလည်းမခေါ်ဘူးဖြစ်စတော့ဇက်ကစားရိုက်တဲ့နေ့ကမျက်တို့နှစ်ယောက်စင်နဲ့စားရိုက်တာနော်ဟုတ်တယ်အတဲကွဲပြီးတော့သူ့ရှေ့မှာတငုတ်ရရဲ့ဟာအဲ့လေကိုကလေသူ့ရုပ်မကြည့်သူကလေကိုရုပ်မကြည့်အဲ့လိုမျိုးပဲနော်ပြီးတော့နောက်မှခင်သွားအဲ့နော်နောက်တော့နားလည်းမလို့နားလည်းမလို့လို့ရပါဘူးနားလည်းမလို့လို့ကိုကဘယ်လိုမျိုးလဲကပြောအဲ့ဒီစားကဘာလို့လို့မြင်လဲကွာအဲခင်ဖို့ကောင်းပါတယ်လိန်မာတဲ့မောင်လေးပါလို့မောင်လေးဆိုတော့အပြင်မှာလည်းတကယ်မောင်လေးပဲမြတ်တို့ကားထဲမှာလည်းတကယ်မမလေးမောင်လေးပဲနော်အဲ့လိုလေးဘင်းကတော့ကြီးရဲ့ဆိုတော့သူကအကိုကြီးလို့ပေါ့နော်ဟုတ်ပါဘူးဘင်းကတော့ဘင်းကတော့တော်တော်စောင့်ရှောက်ရတယ်သူကလူငယ်ကလေးဆိုဆိုးတယ်ကွာတော့ငယ်ရအသက်တော်ငယ်ရငယ်လည်းငယ်ဆိုးဆိုးငယ်ဆိုးလေးပေါ့အဲ့မဆိုးပါဘူးငယ်လည်းငယ်ရပါဘာမလေးကပြောပါဦးဒါတော့ဟာညာမားတယ်မမရေစပြောလို့မလို့မမဆိုကြလို့ကျတော့မမကြီးဟုတ်ကဲ့မမဆိုကြလို့ကျတော့အေးသူကလေဒီကောင်မှတော့ cast အများကြီးပါတယ်ပေါ့နော် anticon လည်းပါတယ်ဆိုတော့သူ့ရှေ့ကလည်းအမျိုး comedy ဘိုင်းကိုသူကအရင်ပိုင်းတော့အများကြီးကြည့်ပြီးတော့ပညာရရတယ်ပေါ့သူဘယ်သူ anticon ဟော anticon ဟောသူ့ရှေ့ကနည်းနည်းသိရတယ်ပေါ့ပြီးရင်အမနဲ့လည်းအရင်တော့အလုံးမစုံဘူးအပြင်မှာတော့ဝဲတက်ပဲနော်ဝဲတက်ပဲသူကအကိုနဲ့ရောကြော်ညာဟုတ်တယ်ကွယ်တယ်အဲ့ဒါဥစ္စာဝယ်အဲ့တော့လည်းမချေပါဘူးအဲ့လောက်ကြီးမချေဘူးမဲအခုလောက်မပေါ်အဲ့တော့ကဟုတ်ပါဆန္ဒနွဲ့နလလောက်ရှိပင်ပေါ်အချောင်းချောင်းတွေပါအချင်းချင်းကမှမတွေ့တွေ့ရတယ်သူနဲ့မခေါ်ဘူးဘေးမှာနှစ်ယောက်တည်းကတ်ထိုင်တာခေါ်သူလည်းမခေါ်ကိုလည်းမခေါ်ဘူးခေါ်တယ်သူကပြောတယ်ဟယ်လိုပဲလीအဲ့လောက်ပဲပေါ့ဘာဆောက်ဟောလဲအဲ့ဒီမှာရှောက်ပြောနေလားမသိဘူးဟဲ့သူကရန်ရှောက်ပြောတာလို့ရန်ဟုတ်တယ်ဟုတ်တယ်ပထမဆုံးဆုံးသူကဟုတ်ကျွန်တော်နဲ့နေရာတဲ့ပထမဆုံးဆက်ပြောရတဲ့စကားမမက်ကျွန်တော်ပထမဆုံးဆက်ပြောရတဲ့စကားပါတယ်ဟောမမြန်မာတဲ့ဝဲနေလားအေးစကားဝဲနေလားဆိုရပါဟဲ့ဟိုပီကီရတဲ့ပီကီရတဲ့အော်ကွန်ပလိတ်ကပီကီအတွက်တော့သူကအဲ့လိုကိုတယောက်လိုပေါ့နော်ဟုတ်ပါတယ်ဟိုပီကီကအဲ့လိုမျိုးပြောစရာရှိနေသူပြောတယ်ဟိုဆုံးမစရာရှိလဲသူဆုံးမတယ်အဲ့လိုမျိုးတီးစရာရှိရင်တီးရဲပေါ့ဒါပေမဲ့ပျော်စရာရှိရဲ့ချိန်ကြလို့ရှိရင်သူအပြေးသွားအဲ့လိုမျိုးပျော်ပျော်ရွှင်ရွှင်နေတတ်တယ်ပေါ့နော်အဲ့လိုမျိုးအရင်ရောထိန်းချုပ်တဲ့လူမျိုးရောမဟုတ်ဘူးဒါပေမဲ့အလုံးလုံးတော့သူ positive ဖြစ်ပါတယ်ညောပြောပြပါ။အော်သူကမခင်တော့တော့တမျိုးပေါ့နော်။အဲ့လိုခင်ပြီးွားတော့လည်းတမျိုးပြီးတော့မုံနေပါရင်ပြင်ထွက်စားရင်တော့ character တမျိုး။ character အဲ့လိုအမျိုးမျိုးနဲ့အဲဟုတ်တယ်လေအမျိုးမျိုးလေးဟုတ်တယ်။အော်ဆက်ကြလို့ရှင်တော့အဲသူကမောင်လေး character ဆိုအဲကြလို့ရှင်တော့သူကအဲ့လိုရိုးရိုးသားသားမောင်လေးပေါ့။ပြင်သွားလို့ရှင်တော့အကိုကြီးထား။အဲ့လိုနော်။အကိုကြီးပုံစံအရန်ပေါက်တယ်နော်။သူကမျက်ကသူ့ထက်အသက်ကြီးပေမဲ့သူကပူရင်းကျက်တယ်ခုလိုမျိုး။ဟုတ်မန်တိုင်းပြောရလို့ရှင်လေအဲ့လိုဒီလိုရိုက်ရမယ်လို့အောင်မြန်မထင်တာဘဝမှာဘာလို့လဲဆိုကိုကလည်းအသက်ခုဆို28ရှိပြီပေါ့နော်အဲပြီးတော့ဒီ vlog တွေပဲရိုက်တယ်ကိုကကိုမိသားစုနဲ့ပဲကိုနေရဲဆိုတော့ကြော်ညာရိုက်တယ်ဆိုတော့ဖြစ်စင်တော့တရက်တော့ဒီ double entertainment ကမာတန်တာကဒီပြောမှဟိုပွဲမှာတွေ့ရင်ねပေါ့နော်သမီးရဲ့မင်းသမီးလောက်ချင်လာတဲ့အဲ့အဲ့တော့ညင်းလိုက်တာပေါ့နော်တော်ပြီရှင်တော်ပြီရှင်တော်ပြီရှင်မာတယ်တော်ပြီရှင်မာတော်ဘီရှင်မမပေါ့နော်အဲ့လိုညင်းလိုက်တာအဲ့နဲ့အိမ်ပြန်ရောက်တော့ကိုကဝိုင်းပြန်ပြောပြကွာပဲ
ဘာလို့အလောက်ထိပိန်းလာလဲတဲ့လောက်မဲ့ပြောလိုက်ခုချက်ချင်းတော့ပြောတယ်မှချက်တယ်မပြောဘူးမပြောဆိုအဲ့နဲ့သူပဲတော့ပြောလိုက်တာဟိုကဘာတော့ပြောတာဟိုကျွန်တော်ရဲ့အမျိုးသမီးအဲ့အတိုင်းပဲပြောလို့ရှိရင်အများနဲ့ညင်းတက်လေးရှိရပထမဆုံးတခွန်းဆိုလို့ရှိရင်ဆိုတော့တော့ပြောလိုက်တာအဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်တတိယတစ်ခါလာမှကွာအော်ဟုတ်ကဲ့ပေါ့နော်အဲ့လိုမျိုးဆိုအဲ့နဲ့ပြီးတော့မျက်စိကိုစက်ညွန်လေးရောက်လာတယ်ညနေလိုက်မဲ့ဇက်လန်လေးရှိရပေါ့နော်အဲ့နဲ့ဇက်လန်ထဲမှာဘသူတွေပါလဲပေါ့အဲသူတို့တွေပါတယ်ပေါ့နော်အဲ့နဲ့ရိုက်ဖြစ်သွားတာဟုတ်လမ်းတွင်းနေနေဆိုရောဒါဟုတ်တယ်ဟုတ်တယ်ပထမအောင်ဆုံးဟုတ်ဘဝမှာပထမအောင်ဆုံးရိုက်ပြီးရက်စက်ကဟုတ်တယ်ညဆုံးကပြောတော့ညကိုတော့ဒါရန်လေးဒါသူကဒါအိတ်တော့လေးရန်တွေ့ပြီးတော့နော်အော်မဟုတ်ဘူးဒါမှပြောစရာတော့ကျွန်တော်ကအပွင့်လေးဆုံးပြောရမယ်ဆိုလို့ပထမအောင်ဆုံးစတွေ့တာကျွန်တော် mistake ပွဲမှာဟာဒါဆိုကျွန်တော်ချင်းဆိုရတဲ့နေ့အဲ့နေ့မှာကြည့်တော့ဟောဒီမိန်းကလေးတွေကဘယ်သူလဲမသိဘူးပေါ့နော်ဟုတ်မဟုတ်ဘူးပြန်မဆရာကြီးတော့အော်哦沒聽過咧我我我咧沒聽過咧啊那麼別人啊都都努咧哇真的啊這個我都弄啊你買努用咧沒搞塞吧努哎好的好的啊也記會避夢的沙呗就追呗啦咧咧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 ငါမြောက်ပြီမဲ့ तू อ่ะအရင်ဟိုလိမ့်ပါရဲ့အသက်က तू อ่ะ20ဆုံးဆုံးလေးပဲ22ပဲရှိတယ်ဒါပေမဲ့အရင်လိမ့်ပါရဲ့အရင်တော့ရပြော तू ဒီရွယ်နဲ့တော့ဇက်ကားလည်းငကားရပြော तू တရုပ်ဆောင်တော့ဒီကားမှာမှာမြက်ကဒီအနီးကတွေ့ဘူးပါဘောเนาะဒါပေမဲ့တော်လေးတော်တယ်သူစိတ်ကောက်ရမဲ့ခါဆိုကုကုအေးလောလောဟောလောလောဟောလောဟောပေးတယ်ကုကုဟောလောဟောလောဖန်ဆာဗစ်ဖန်ဆာဗစ်အေးလောလောကျဖို့ကောင်းနေပြီးတော့ဒီနေ့အောင်းအောင်းမပါလို့တော့သူနဲ့အောင်းအောင်းနဲ့ကအဲ့လိုနေမာလားဆိုရင်တော့စစ်စရာလေးကျော်လိုက်တော့ကျွန်တော်ရဲ့ကိစ္စနဲ့ပတ်သက်ညင်းရမှာပေါ့နော်နေနေဆောဆောဒါကခုပြတ်နေတယ်ပြောဘလေးကိုလည်းဒါတို့ကပြောကြတာလားချောတာအဲ့လိုမျိုးသူအကလုံးအစုံကလည်းသုံးတော့ရချောဆိုတာသူ့ဒီမာလာရောက်ကိုရဲ့မိသားစုနဲ့တွေ့ပါရတယ်ပြောကြတယ်အဲ့လိုစတာအောင်ရှာတာဒီနေ့ပြောမယ်ဆိုတော့ဒီနေ့အားအောင်ရှိတယ်ကွန်ပလိတ်ကတခုရှာသူက very talented အဲ့အော် oh my god မှာပါတဲ့အဓိကအဲ့ဒီမင်းသား2ယောက်ပေါ့နော်2ယောက်စလုံးက very talented သူကတရုတ်ဆောင်ပဲမဟုတ်ဘူးတရှင်းလဲဆိုရင်ကားလည်းကားတယ်ဒီရကားတယ်တရုတ်အဲ့တရုတ်အကုန်ပေါ့နော်အကုန်လုံးနဲ့ချိန်ကြတော့ on set ဆိုလို့ပြည်ရနေပြတ်တယ်ကင်မရာမရိုက်နေဘူးဆိုသူတို့ကသူတို့ပြောပြနေရကွာအဲ့လိုပြိုင်းနေရတဲ့လူတွေကကျွန်တော်ရှိလို့ရှိရင်ရှူတယ်မသိမပြင်းရအောင်ဟုတ်တယ်ပြောရရှင်းဆိုပြတယ်ကားပြတယ်အဆုံးဟုတ်တယ်ပြေသူတို့ကတော့သင်ပေးဆိုပြီးကိုယ်လိုက်ကကြည့်ရမလို့မရနိုင်ဘူးမပါလားကောင်းတယ်ဒီမှာညမနဲ့တကယ်တကယ်တုံးတုံးအားအားပုံပေါ်ဟုတ်တော့ဒါပေါ့ဒါပေါ့ပြီးတော့မမောက်လိုက်ရပြီးတော့နှစ်ယောက်ရဲ့အဲ့ဒါလေးကိုပြောပေးပါဦးကိုယ်ခရိုင်တာကတော့မလိုက်ကျွန်တော်ရဲ့ဒီစပင်းပုတ်တိုက်တာဒီမှာပြန်ပုတ်တိုက်တာမျက်မှန်ကြီးတက်ပြီးတော့အဲ့လိုထုံထိုင်းလုပ်တဲ့ဟာတော့ဒါဒုတိယမြောက်အဲ့လို character လို့ရဒုတိယဒုတိယတစ်ခေါက်ပေါ့နော်ဆိုချင်မှာအခုဒုတိယခေါက်ပိုးခက်တယ်ဘာလို့ဆိုတော့သူကဒီဟိုလေအမမဒီမိန်လေးတက်ကိုမြင်နေချိန်မှာတော့အရင်သဘောကျတဲ့ idea လို့ရတယ်ပြန်မှာသဘောမချောက်ဘူးလားဟမ်အဲ့လိုပြန်မှာသဘောမချောက်ဘူးလားဆိုတော့ဟိုလေချက်တော့လို့လိုက်ငန်းဘူးလားဩဖြစ်ပါဘောဖြစ်ပါဘောဘာလို့မျိုးဆိုရလင်မနေရာမှာနေတော့preparation လို့ ਆ ပေါ့နော်ဘာလို့ဆိုကိုကနိုင်ကလည်းတုံးတဲ့အားတဲ့ item တော့လုပ်ဘူးရဲ့ဒါပေမဲ့ခုနအားတဲ့အချိန်မှာပဲ command လေးကိုသူကပပန်တနေရေးစားစကားပြောနိုင်တယ်ဒီလိုလှပတဲ့ mainly တက်ကိုရအောင်ကျူနိုင်တယ်ဆွဲကြရတာကိုကပြန်သွင်းရပြန်နော်ဆိုအဲ့အလေးနေတော့စဉ်းစားရတယ်ဒီလိုလုပ်မယ်ဆိုဒါပေမဲ့တကယ်ပါမမြတ်တို့ဘာလို့မမြတ်ဆိုလဲ first time သူအနေနဲ့ဆိုလို့ရှိရင်တော်တာ item တော့ကောင်းနော် item တော့ကောင်းနော် item တော့ကောင်းတယ် debut မှ debut အနေနဲ့ဆိုလို့ရှိရင်သူကဟို debut ဆိုတော့တော်အစဉ်ပြေတော်ဘယ်လိုမှအဲ IT တော်ကောင်းတယ်ပေါ့နော်ပြီးတော့အများကြီးလဲသိပ်ပြီးချွေချူလို့ဆံမလို့ IT တော်အစဉ်ပြေပါတယ် character နဲ့လည်းအရန်လိုက်အရန်လိုက်တယ် character လိုက်ရအဓိက character ရွေးရဲ့အဲ့လိုတော်ရွေးရဲ့ character လည်းတော်တယ် quality အဲ့လိုဖြစ်သွားဝင်လဲဝါမမြတ်ပဲဟုတ်တယ်ဟုတ်လားအော်အဲ့တော့မြက်ကကျတော့အဲ့လိုဥဆောင်နိုင်ယောက်ျားလေးကိုကြိုက်တာပေါ့နော်မြက်က oppa ရဲ့အရန်ကြိုက်တာတော့သိရတဲ့အတွက် oppa ရဲ့အရန်ကြိုက်ဒါပေမဲ့မြက်တကယ်ကြိုက်လိုက်ပြီဆိုလို့ရှိရင်တော့အဲ့လိုအရင်ချောတဲ့ယောက်ျားမျိုးတော့တကယ်တမ်းတော့မကြိုက်လို့အရင်ချင်းရှိရမယ်ဥဆောင်နိုင်ရမယ်လို့လည်းကြိုက်တာဟုတ်လားကွာပိုင်းပါကွာပါဟဲ့မပြေလို့ရှိရင်မပြေလို့ရတော့ခါတယ်ဒီပူဓာဒီမပြေဆိုင်ပါအဲ့တော့ပြေဘာမှမဟုတ်ကြည့်ရတဲ့အားလုံးမလေးတဲ့အားလုံးဒီထဲမှာတော့ရအောင်ဟုတ်ပါရဲ့ဒီထဲမှာဒီထဲမှာမကောင်းပါဘူးပြောရအောင်
好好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 ยัดตู้ว่าเราเกามาเลยสั่นเลยมาเมื่อวานเนี่ยเนาะเรายัดตู้นั่งวันแรกว่าเกาเลยดิเขาเลยดิเอาเดี๋ยวเดี๋ยวเดี๋ยวเราเกามาเลยเดี๋ยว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 นี่ก็รู้อะไรอะโตเล่อะคลิปอะโตเล่เนี่ยเทรลเลอร์เล่ทีเซอร์เล่ที่ฉันได้โซลูชันอะไรแบบนี้ฉันเอาเรื่องเพจของมึงยืดเลยไปมาอ๋อจุ๊บจุ๊บยังโจ้ยาวเลยนะจุ๊บมาเรื่องเพจมาเรื่องจิโร่ยาวไปโอเคโอเคที่มาที่มาเนี่ย